ပရိသတ်များအားလုံးမင်္ဂလာပါရှင်။ခနိုင်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ခနိုင်ချန်နယ်ကနေပြီးတော့ပြည်လောကဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒီနေ့မှာတော့စာရေးသူရွှေဖုံးကံရေးသားထားတဲ့ကျောင်းနှိုးတော်မှာဆုံးကွေများဆိုတဲ့ဝတ္ထုတိုဇာတ်လမ်းကောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဇာတ်လမ်းလေးကိုတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပြီးတော့ဗီဒီယိုက notification လေးကိုနှိပ်သွားပေးဖို့မေ့ပါနဲ့နော်။တောင်ကုန်းလေးပေါ်ကအစဉ်ရှူစောင်းတစ်ခုကိုထိုးထားတဲ့တစ်လုံးတစ်တားလေးတစ်ဖက်မှာတိပင်တောင်အောင်ညွညွနဲ့သူ့နောက်ဖက်မှာကြောက်တောင်ကျွန်းကြီးတစ်ဖက်မြင်မာလာတဲ့ကျောင်းနှိုးတောင်ကြီးကိုတွေ့ရပြီးတော့ကျောင်းနှိုးတောင်ကြီးကမြင်ရတဲ့တိပင်ညိုဆိုင်ဆိုင်မှာကျောင်းနှိုးတောင်ရွာရှိတယ်။အဲ့ဒီကျောင်းနှိုးတောင်ကြီးကိုရုတ်တရက်တံပေါ်ကအစဉ်ပြုံးကနေမြင်လိုက်တဲ့အတူလိုက်ပါလာတဲ့လက်ဆွဲကြော်တပည့်ကြီးကောင်းရှိကအထိတ်တလန့်လေးတန်နဲ့ဟာဆရာစပူအေးအဲအဲ့ဒီတောင်ကြီးနဲ့အဲ့ဒီရွာမို့လားဆရာစပူအေးကျုပ်တို့ရောက်ပြီပေါ့ဆရာလေးဟုတ်တယ်ခေါင်းရှင်အဲ့ဒီရွာနဲ့တောင်ကငါတို့လာရှာတဲ့ကျောင်းနှိုးတောင်ကြီးပဲဒီတရားလေးကြော်တာနဲ့ရွာပရဝံစီယိုတွေဆောက်ဝင်ပြီဆိုတော့ကိုယ့်ဘက်ကတတိရှိထားမှတော်ယုံကြမှာပြင်ဆင်ရှိတော်တယ်ပြင်ဆင်တာပေါ့ဘာပဲဖြစ်ဖြစ်သွားပါများခကြီးရောက်ဆိုတယ်လို့ပဲမောင်စပူအေးနောက်ဆုံးငါတို့ရှာဝင်နေတဲ့ပစ္စည်းရှိတယ်ဆိုတော့ရွာနဲ့တောင်ကိုရှာတိပြီပေါ့ကွာဟုတ်ကဲ့အဖအင်းရစာဘာပဲဖြစ်ဖြစ်ပညာတဲ့ရွာအလွန်ပေါများတယ်လို့တရင်ကြည့်ပြီးတော်ယုံပါချီပါချက်เสียပေါ့စားရဲခြေဥတော်မကျူးရတဲ့နေရာဒေသဆိုတော့ကျွန်တော်တို့တတိတော်ထားရမှာပဲအဖအင်းရစာမပူပါနဲ့ကွာငါမှဒင်းတို့ကိုပြာမုံပြာစာဖြစ်သွားစေနိုင်တဲ့လက်နေကရိယာမျိုးစုံပါပါတယ်ကွာမစိုးရင်စမ်းပါနဲ့စိုးရင်တော့မစိုးရင်ဘူးကျွန်တော်နာမည်ကလည်းလူတကာပြီးရဲ့စပူအေးရဲ့ဥစ္စာဟဲဟဲမှတ်ထားလိုက်ပါမယ်ကွာမှတ်ထားပါမယ်ဟာဟာဟာသုံးယောက်စလုံးခရီးဆောင်အိတ်တွေကိုပြန်ပြင်လွယ်ပြီးရှူချောက်ကိုခွာထားတဲ့တစ်လုံးပေါ်ကနေတဖဲကန်းကိုဖြက်လက်တွက်လက်စာကူလိုက်ကြတယ်။အမှန်ပြောရင်သူတို့တွေရန်ကုန်ကနေဒီအထက်ကတားချင်းတွင်အနောက်ဘက်ကန်းကိုကားတန်းမိရထားတန်းခြေချင်းကုန်းချောင်းတလီနဲ့ရောက်အောင်လာခဲ့ကြတာတပည့်ဆယ်ရဲကန်းရှိနေပြီ။လမ်းမှာလည်းတွေ့ရကြုံတဲ့ညအိတ်ရွာလေးတွေမှာစေဝါကုပယောဂယောဂအချို့လည်းတက်နိုင်တဲ့များကုသပေးရင်ဒီကိုရောက်အောင်လာခဲ့တာ။ဇဘူအေးနဲ့တော်လီယာဖဲတော့အမြဲလိုက်ပါတဲ့အိမ်မှာလဲဇဘူအေးရဲ့စေဝါကိစ္စလူနာရီနဲ့ပွေးစုံစည်းစုံစည်ရင်နာတွေကအစဝေယာဝိစဆောင်ရတဲ့ခေါင်းရှိလဲပါတယ်လို့ဇဘူအေးနဲ့နှစ်ပေါင်းများစွာတွေကကျန်းဝင်ရင်းနှီးရတဲ့အင်းအတက်ပညာတဖက်ကန်းခက်တက်တဲ့အင်းရစာလဲပါတယ်အများအပြည့်ဇဘူအေးရဲ့အရေးကြီးကိစ္စတွေမှာအဘအင်းရစာကပါတက်တယ်အဘအင်းရစာနဲ့အတူအလွန်ကြမ်းတမ်းနဲ့ကက်ထန်နဲ့စူးတမ်းပါတယ်ဆိုတဲ့နေမြေဒီတာတွေကိုကန္နာကြီးလှည့်လဲပြီးကမုံစည်းမြေဆေးဝီရှောက်ခွေပြီးတော့အဘအင်းရစာရဲ့အင်းပညာကအစွမ်းထက်တာတွေတွေ့ကြုံမှုတယ်။မမြင်ရတဲ့အမောင်မိစ္ဆာလောကသားတွေနဲ့သုံးကဝေအတတ်ပညာရှင်တွေကလည်းအဘအင်းရစာရဲ့အင်းပညာစွမ်းကြောင့်ကြောက်လန့်ဒူးထောက်သွားတဲ့ကြတယ်။အဘအင်းရစာအပြော့အရာတော့သူကစနစ်သားလောက်ကလေးကအင်းပညာကိုရသေးကြီးဒိဗ္ဗဆိုတဲ့ရသေးကြီးတစ်ပါးစီကသင်ခဲ့တာဆိုပဲ။အဲ့ဒီရသေးကြီးကအင်းချက်စီရင်ပြီးပောက်ရင်ပုတ်တဲ့နေရမိထတောက်တဲ့အထိစွန်းလာတယ်ဆိုပဲအဘအင်းရစာလဲအချို့ပညာကြီးရဲ့မြင့်တဲ့ကဝေတွေစုံးနေတဲ့တွေ့ရင်အဲ့ဒီပညာတွေထုတ်သုံးတော့တယ်ရှေ့မှာရွာတွေ့နေရပြီဆရာစပူအေးရေရွာတွေ့ပြီအေးရွာထဲရောက်ရင်အခြေအနေအကဲခတ်ပြီးမိစဉ်ကြည့်ကြရမှာပဲခေါင်းရှိကဒီရွာကပညာရှင်ပေါ်တယ်လို့ငါတို့တည်ထားပြီးသားပဲငါတို့လုပ်ငန်းကိုလည်းသူတို့ပိုင်တဲ့ထဲကျူးကျူးကြော်ကြော်လာလုပ်တယ်ဆိုပြီးကျေနပ်မှာမဟုတ်ဘူးပညာစမ်းကြနှောက်ရှက်ကြမှာပဲငါအခြေအနေနဲ့အင်းရစာကြီးတို့မျက်နှာရိပ်မျက်နှာကဲကြည့်တယ်ဟုတ်တယ်ခေါင်းရှင်မင်းဆရာဇဘူအေးပြောတဲ့အတိုင်းမင်းစဉ်ကြည့်ကြရမှာပဲဒီရွာကငါတို့နဲ့အစိမ့်တက်တဲ့မင်းကတခါတခါစိတ်မြန်လက်မြန်နဲ့ကောက်ဆိုတော့ကြိုတင်တည်ပြီးထားရမှာပဲရွာအနီးကိုသူတို့တုံသားလျှောက်လာရင်တစားစားနေကြလာကြပြီရွာမှာပင်မလဲမကြီးတခုသာရွာထဲဝင်ဖို့ရှိပြီနဘေးတစ်ဖက်ကကြောက်မှာဝယုံတော်တွေစူးယုံတွေတိတိဝါကြီးတွေနဲ့ပိတ်ဆို့ထူထပ်နေလေတယ်။အိမ်ဒီမှာတောင်ပေါ်ဒေသအတိုင်းတက်ကဲမှုတက်ကဲကထားပြီးခြေတန်းရှိအိမ်တွေသာဖြစ်တယ်လို့ခြံစည်းရိုးတွေကိုတအိမ်နဲ့တအိမ်တစ်ချောင်းနေနဲ့ဖြစ်တယ်လို့ချီနှောင်ကာရံထားတယ်။တချို့အိမ်ဒီမှာတပိုင်းတစဆွေးမြေပြိုပြက်စပြင်ပြိုနေပြီ။ရွာပြည့်ကြီးတော့မဟုတ်ထူချာဆန်းကျယ်တာကလည်းခုချိန်ထိလူသူလေးပါအရိပ်ရောင်လာချောင်လို့မတွေ့ရသည်ဆရာစပူအေးလူဆိုးလို့အရေးတောင်မတွေ့ရ
စကားမရှိစမ်းတဲ့ကောင်းရှည်ဟာအေးအေးတတအကဲခက်ဆန်မှာငါနှာခေါင်းနဲ့အညီနဲ့တော့ရတယ်။အဲ့ဒီမှာခွေးဦးတန်တွေကစတင်ကြိုးဆိုကြပြီ။လူသူလေးပါအရေးအောင်များမတွေ့ရတဲ့ရွာလမ်းမှာပေါ့သူတို့သုံးယောက်ရှောက်လာပြီးဘေကမဲမသိတဲ့ခွေးဦးတန်ကြီးကစတင်ကြိုးဆိုလိုက်တယ်။ဟာအမလေးဆရာကြီးကြည့်လောက်ပါအောင်ဟိုဟိုမှာကျုပ်တို့ကိုပညာဆက်ပြီးတော့ထင်နေကြည့်ရတာတရွာလုံးကဝေတွေရွာထင်နေပညာတွေလည်းပေါ်တယ်ဆိုတော့ဘာပဲဖြစ်ဖြစ်ကျုပ်တို့ပညာကိုတော့မရှင်းနိုင်ပါဘူးသုံးယောက်သားမြုံနဲ့တအံ့တော်ဖြစ်သွားရတာကသူတို့တွေရွာစီရုပ်အဆက်ကအုပ်အုပ်ဆိုင်ဆိုင်နဲ့လူကြီးလုံးဘက်ဆာလာရှိတဲ့အပင်ကြီးအောက်ကခရီးသွားတွေနားနေဖို့စောက်ပြီးထားတဲ့တစ်သားစီရဲ့ကြီးခဏနားမယ်လို့ပြင်းနှုံးမဲ့ရှိသေးတယ်ရွာထက်ကနေတိမ်ညိုတိမ်မဲတွေဖုံးအုပ်ထားတဲ့ကောင်းကင်ကြီးဘော်ကိုပြန်တက်လာတဲ့မီးလုံးကြီးတချို့ကိုမြင်လိုက်ရလို့အံ့ဩသွားကြရတာပါပြောရရင်အဘအင်းရစာရောဆရာစပူအေးနဲ့ခေါင်းရှိပါဒီလိုလမိုက်လကွယ်ညတွေမှာစုံအတက်ကဝိအတက်နဲ့အောင်လဲမိတ်ဆွေအတက်တွေတက်မြောက်ကြတဲ့ပညာတရီရဲ့ဟန်ရေးပြတဲ့စုံမီးလုံးတွေနဲ့ကြုံဆုံဘူးခဲ့တာမနည်းလာပါသူတို့အတွက်အတွေ့အကြုံရနေပြီပြောရမယ်တချို့ပညာတရီကအရင်အစွမ်းထက်တယ်တော်တန်ရောဆရာငယ်ဆရာအဆင့်လောက်ဆိုရင်သူတို့ရဲ့ဆက်တွေပညာတွေကိုမချုပ်နိုင်မထိန်နိုင်လို့အသက်ပါပေးလိုက်ရတဲ့ဆရာတွေလည်းရှိကြတယ်။အဓိကကဘယ်အရာမဆိုအထက်လမ်းပညာတွေလေ့လာလိုက်စားရင်ကိုအချင်းစရဏကိုအမြဲတစေဓာသေးတယ်လို့သွေးနေရပြီးကိုတီလာလည်းမပြတ်မစွန်းမပြတ်ကွက်အောင်စောင့်ထင်းကြရတာ။ဆရာအမိခံပြီးကိုနေချင်းတယ်လို့နေပြောချင်းတယ်လို့ပြောလှုပ်တယ်လို့လှုပ်တတ်ကြတဲ့အချင်းပြက်တီလာကြောင့်ဆရာတွေများတဲ့လောကထဲမှာဒီအဖြစ်ပြက်တွေကမဆန်းလာပြီ။လောကီပညာတွေဆူရာမျိုးကအင်းအိုင်ခလက်လက်ဖွဲ့ကစားပြီးသူစွမ်းရင်သူနိုင်တယ်လို့ကိုစွမ်းရင်ကိုနိုင်တာပဲကဝေတွေမှော်ဆက်ရှင်တွေဆိုတာကကျိုးတွေဆက်တွေအကုန်နိုင်ထားရတယ်သူတို့လောကမှာတော့သူတို့လည်းဘယင်တစုလို့မင်းမူနိုင်တယ်ဇဘူအေးကပြောရရင်ဂမ်မီယာဝိဇာတရာနေပေမှာဂမ်မီယာဝိဇာတရာအမြုတ်တွေရှေဟောင်းပညာပရပိုက်တွေအမြုတ်တွေတိတ်ထိတ်ဝင်ပစ္စည်းအမျိုးမျိုးကိုငယ်စဉ်တည်းကဝါသနာထုံလို့ဒီပညာရှင်လောကတွေကိုရောက်လာတာသူအဖိုးကမြန်မာနိုင်ငံမှာထင်ရှားတဲ့ဆေးကိုင်းတော်ကြီးတစ်ခုကဂိုင်းချုပ်ကြီးတူဖြစ်တယ်လို့အဲ့ဒီဆေးကိုင်းပညာရက်တွေအန်ဒီမှာအစဉ်အဆက်ပြီးမြောက်ထားပြီးတယ်လို့ဂန်နာယီခရီးစဉ်တွေသွားလာလှည့်လည်နေရင်ကအခြားပညာဂိုင်းကြီး၃ခိုင်းကလည်းထူးခြားနေတဲ့ပညာတွေရထားသေးတယ်။ဒါပြင်တော်ကိုတော်တောင်ကိုတောင်ရှူကိုရှူတို့တိပင်ကြီးကိုပင်နဲ့တင်းချိုင်းကုန်းကြီးကိုတင်းချိုင်းလည်းအောင်မြင်ခဲ့ပြီသား။အပွင့်လင်းဆုံးပြောရရင်တုတ်တန်တင်းချိုင်းတွေအားလုံးကိုချုပ်ကန်နိုင်တဲ့သုတ်တန်ဆောင်ကြီးတွေကအစတေဆိုတေရှင်ဆိုရှင်အမိန်ပေးစီခိုင်းနိုင်တဲ့သုတ်တန်ဆောင်ဒေါ်မဖဲဝါကြီးနဲ့လေကိုတင်ချိုင်းတွေဝင်ခဲ့တော့ကတွေ့ကြုံခဲ့ဘူးသူဆိုပါတော့တောင်သားမျိုးကတင်ချိုင်းကောမှာမဖဲဝါကြီးကိုကြီးဆောင်ရှောက်လို့အရေးကြီးတဲ့အင်တချက်အောင်မြင်ခဲ့ဘူးလေသူများတွေကသာမဖဲဝါဆိုရင်အသက်ထွတ်မတဲ့ကြောက်လန့်ဆိုရင်ထိတ်လန့်ကြတာမဖဲဝါဆိုတာကအရန်ချော်မော်လှပတဲ့အမျိုးသမီးကြီးတအုပ်ပါစောမီတွေကတုံးကိုအမှန်တော့သူတို့သုံးဦးသားရွာရဲ့နန်းနမိတ်စီးဆက်ကိုဝင်ရောက်လာတာသိလို့ပဲလားသူတို့ဘာသာတဘာဝပျော်ပါမြူးတူးခြင်းလို့စုံဆက်တွေလွတ်ပြီးတိမ်ညူတွေပေါ်ပြန်ဝဲကစားနေကြတာလားတော့မသိအဘအင်းရစာရောဇဘူးအေးပါဆရက်ပြည့်ချီရဲ့ဝင်လိုက်ကြတယ်ရွာကိုရောက်နေပြီပဲလေတခြားလုံးခရီးပြင်းနှင်လာခဲ့ရတာဆိုတော့နားနေအပန်းဖြစ်ပြီးမှရွာထဲဝင်မယ်လို့ဇဘူးအေးကတွေးထားတယ်ဒီဆုံးမီးတွေကိုတော့သူကဂရုမစိုက်ပါဘူးအဘအင်းရစာကြီးဆိုလေအမောင်လောကမိစ္ဆာနေပေစရာတွေထိတ်လန့်ခြောက်ခြားပြီးသူတို့နံသက်ကိုပါဇီဝိန်ချွေးနိုင်တဲ့အင်းချက်တွေရှိတယ်။ဒါကြောင့်လဲသုံးကဝေမော့ပညာရှင်တွေပညာတွေပေါ်များတယ်ဆိုရင်ဒီကြောင့်နှစ်တိုးတောင်ကြီးကိုမကြောက်မရွံ့လာခဲ့တာပေါ့။အာဆရာမိလုံးနေပုံများလာတယ်လို့ပဲကြည်ကြည်ပါအောင်ဒီလိုလာမိုက်ညဆိုရင်ရက်တွေရရတဲ့လူအချို့နဲ့နေထိုင်ကြတဲ့ကဝေရှင်တွေဆုံးမတွေကဘယ်သူမှမသိအောင်ရွာစုံကွင်းမြေနေကောင်းဝင်နေမှာသူတို့အတက်နဲ့သူတို့လွတ်လပ်စွာပျော်မြူကစားတတ်ကြတယ်။သွားခြင်းဟာသွားတတ်ကြတယ်။တချို့အစင်းမြင့်နဲ့အလွန်အစွမ်းထက်တဲ့ကဝေတီကဝေမာကြီးတွေကတော့တိမ်ညွန့်တွေထီတောင်တက်ကစားနိုင်ကြတယ်။သူတို့ဝမ်းတွင်ဆက်တွေကအစွမ်းအယမ်းထက်တာစုံမီတောက်တယ်ဆိုတာအဲ့ဒါပေါ့။ကျွန်တော်တို့လာတာများသိလို့များလားဆရာ။သိခြင်းလဲသိနိုင်တယ်။ဒါမှမဟုတ်မသိသေးကြလို့မြေပြောင်နေရလဲဖြစ်နိုင်တယ်။တချို့ကသာသူတို့ပိုင်းခြားထားတဲ့ရွာစီရဲငါတို့ခြေတလန်ဝင်လိုက်တာနဲ့သူတို့သိကြမှာပဲ။အဲ့ဒီတော့လေအရာရာမီးစင်ကြီးကကြတာပေါ့ကွာဆရာစပူအေးကရွာဘက်ကိုလှည့်ကြည့်ရင်ပြောတယ်အဘအင်းရစာကမို့
ဘာမှမပြောပဲသူ့ရဲ့ဘေးလွတ်အိမ်ကြီးထဲမှာကျွတ်ကျွတ်အိမ်နဲ့ထောက်ထားတယ်။ကုန်းတုပ်ကြီးဖြစ်ပြီးကုန်းတွေကိုစေးမြတွေနဲ့ရှာကကုန်းစားပြီးရင်တော့သူတို့ရွာထဲဝင်ကြမှာဖြစ်တယ်။စားကြပါဆရာလေးတို့အမနာကြပါနဲ့။ဟုတ်ကဲ့ပါကျေးဇူးပါဗျစားလောင်နေရတဲ့အတော်ပဲ။သူတို့ဆရာတပည့်တွေ၃ယောက်ရှိမှထမင်းစပွဲကြီးခင်းထားတယ်။ဟင်းကတော့အများကြီးမဟုတ်။ကြက်သားစီပြန်တစ်ခွက်နဲ့ချင်းရီဟင်းငါးချက်နဲ့တို့ကြအဆုံးလင်းပါပဲသူတို့ရောက်နေတာရွာရဲ့အစွန်ဆုံးမြေဝိုင်းကြီးနဲ့တောင်ညာဆိုင်တဲ့ရွာသားအဖကြီးတို့ရဲ့အိမ်ကိုရောက်ရှိနေတာတဲကြီးကခြေတန်းရှိနှစ်ထပ်တဲမြင့်ကြီးဖြစ်ပြီးအောက်ကအလွတ်ကြီးကုပ်ပြစ်တစ်လုံးပဲရှိတယ်အိမ်ရှင်အဖိုးကြီးနဲ့အဖကြီးနှစ်ဦးအပြင်အသက်50နီးပါးသမီးတဦးပဲရှိတယ်ရွာကတော့အိမ်ကြီးမများလောက်30ခန့်မြလောက်တော့ရှိတယ်လို့အိမ်ရှင်အဖိုးကြီးကပြောတယ်လို့သူတို့ကလည်းအေးအေးချမ်းချမ်းအိတ်ဆက်ခိုင်းနေဖို့ပြောတယ်သမီးနဲ့ဟင်းတွေကလည်းဆရာစပူအေးတို့လျှောက်လာမှအာချင်းချက်ပြုတ်ပြီးပြင်ဆင်ကျွေးရ။ခေါင်းရှိကမနေ့ကရောဒီနေ့ရောလမ်းမှာဖြစ်တယ်လို့လေစားတော့လာခဲ့ရတော့သူ့ရှိမှအငွေတစ်ထောင်ထောင်နဲ့ချက်သားဟင်းပကံကိုကြည့်ပြီးနှိုက်ဖို့ပြင်လိုက်တယ်။အဟဟဆိုပြီးရုတ်တရက်အဘအင်းရစာကြီးထံကချောင်းဟက်တန်ထွက်လာလို့ခေါင်းရှိလက်တွန်သွားရဲ့။ဆရာစပူအေးကဘာကြောင့်မှမသိမစားမတောက်သေးပဲသူ့အရှိကသမင်းပကံနဲ့ဟင်းပကံတွေကိုကြည့်ပြီးတဲဆောင်တစ်ခုကိုဗစက်ကနေတဖွားဖွားယူနေရကိုတွေ့ရတယ်။ခဏကြာတော့မှဆရာစပူအေးက"ကဲ၊ခေါင်းရှင်မင်းအပိုင်အရန်စာနေပြီမလား။စားလို့ရပါပြီကွ။သူတို့သုံးယောက်စားတောင်းနေချိန်မှာအင်းရှင်အဖိုးကြီးအဖွားကြီးမရှိပေမဲ့အသက်50ရွယ်ရုတ်ခတ်ဆူဆူသူ့တမီးကအိမ်နောက်ဘက်မိဖို့ကြောင့်တောင်းကလည်းမတိမတာလှမ်းကြည့်အခဲခံနေတယ်။ခေါင်းရှင်ရလူဆိုတာဘယ်နေရာဘယ်ဒေသရောက်ရောက်တတိဆိုတာပိုတယ်မရှိဘူးကွ။စာတရီတွာတရီလာတရီအိတ်တရီဆိုတဲ့တရီကအရေးကြီးဆုံးပဲကိုနဲ့မတီးတဲ့သစိမ်းရွာတွေကိုတရီလွတ်လွတ်မရဘူးလေကောင်းရှင်ရဲ့အထူးသဖြင့်ဒီရွာကဘလို့ရွာလဲဆိုတာလေမင်းတည်ပြီးသားပဲဟိုအဖိုးကြီးနဲ့အဖွားကြီးကရိုးရိုးပုံရပါတယ်ကောင်းရှင်စကားမဆုံးလိုက်ပြီဆရာစပူအေးကစူးစမ်းလှန့်ကြည့်တယ်လူရိုးဆိုတာတင်းကြိုင်းမှာပဲရှိတယ်ကောင်းရှင်အဖိုးကြီးနဲ့အဖွားကြီးကရိုးကျင်ရိုးမင်းသူ့သမီးကပညာတဲ့ဗျာဒါဆိုသမီးဟင်းတွေကစားပါပညာဆက်တွေငါဖယ်ထားရှင်းထားပြီသူတို့ပညာကမလောက်လေးမလောက်စားလေးပါဒါပေမဲ့ဘေးရာကိုမှရှော့မတဲ့နဲ့ဟိုမှာတွေ့လားအကဲခတ်နေတာဒါပေမဲ့ခုလောက်ဆိုသူ့အနေနဲ့ငါတို့ရဲ့အစွမ်းကိုသိနေပါပြီအဖိုးကြီးလင်မယားရဲ့သမီးလေနောက်ဖေးချောင်းတွေမှာသူတို့ကိုကွက်ကြည့်ကွက်ကြည့်လှုပ်နေရမှာပြက်ခနဲ့ပျောက်ကယ်သွားလေတော့တယ်သူတို့ထမင်းစားပြည့်တဲ့အချိန်ထိမမြင်တွေ့ရတော့အဖိုးကြီးလင်မယားကထမင်းဝိုင်းကိုတင်စီပြီးသူတို့အိတ်ဖို့အိတ်ရာတွေပြင်ဆင်ပေးပြီးရွာထဲလို့ပြောပြီးပျောက်ကွယ်သွားတယ်။တတိနဲ့အိမ်တော့ကောင်းရှည်ဟုတ်ဟုတ်ကဲ့ပါဆရာလေးအချိန်ကတဖြည်းဖြည်းညနေပိုင်းကိုကူလာလိမ့်ပြီးသူတို့တုံရမှာခြေတန်းရှိအိမ်ပေါ်ထက်ဖျားခန်းရှိမှာအိတ်ဆက်ကြပြီးအဖိုးကြီးသားဖတော်မှာအောက်ထက်မှာအိတ်ကြတယ်။တရွာလုံးတိတ်ဆိတ်ငြိမ်သက်နေလိမ့်ပြီးတိတ်မကြခင်မှာပဲအဲ့ဒီငြိမ်သက်နေတဲ့ပဝင်းကျင်ကရုတ်တရက်ခွေးဥတန်တွေစုညံစွာပေါ်ထွက်လာတယ်။ဆရာလေးခွေးတွေဥနေပြီ။ဒီအချိန်ကဆုံးနေမျိုးကြတဲ့အချိန်ပဲ။ငါတို့စီလည်းပညာလာဆန်းကြလိမ့်မယ်။ဒါပေမဲ့တိတ်တော့ပူစရာမလိုပါဘူး။အပါအင်းရစာကြီးရဲ့အင်းတစ်ချက်နဲ့သူတို့လက်ထွက်သွားကြလိမ့်မယ်။ဆရာစပူအေးစကားမဆုံးလိုက်ပါ။ရှေ့လျားတဲ့ဆူဆူငင်ငင်အတန်ကြီးတစ်ခုကခြံဝိုင်းတွင်းကနေကြားလိုက်ရပြီ။ခြံဝိုင်းကြီးအဆက်ကထနောင်းမင်းကြီးနဲ့ဝေယုံပင်ကြီးအနီမှာပြုံကနေမိခွင်းကြီးတလုံးလူးလာခောက်တော့ပြန်တန်းနေတာကိုတွေ့လိုက်ရတယ်။ဟိုမှာဆရာစပူအေးမိလုံးကြီးအေးလေကွာသူတို့ဘာသာသူတို့မြူးနေကြတာပါငါတို့စီပိုင်းတဲ့ဝင်မရပါဘူးကောင်းရှည်ရ။အေးမတော်တဆငါတို့စီးတဲ့ဝင်ပြီးပညာလာဆန်းရင်လေသူတို့ဒုက္ခသူတို့ရှာတာပဲဖြစ်မှာ။ဒါဒီအိမ်ကပညာတဲ့ပဲမောင်စပူအေးရ။ဟုတ်တယ်အပါအင်းရစာကြီးကျုပ်လည်းမသိမသာနေနေတာ။ဒီအိမ်ကမိမကဝန်းတွင်ဆုံးပညာရှင်ကျိုးကတော့12ကျိုးလောက်ရှိသေးတယ်ဒါထက်ရွာထဲမှာဘယ်နှစ်ယောက်လောက်များရှိမလဲလို့ကြည်စမ်းပါအောင်ဗျအပါအင်းရစာကြီးနေအောင်ငါကြည့်လိုက်အောင်မယ်ခဏနေတော့ဆုံးက9ဦးကဝီပညာရှင်က5ဦးกว่าအဲ့ဒီ5ဦးထဲမှာငါတို့ကိုဒုက္ခပေးနိုင်တယ်12ကျိုးပြီးထားတဲ့ကဝီမာကြီးတွေက3ဦးပဲရှိတာကျန်တာသူတို့လက်အောက်ကလူတွေကြီးပဲဒီကဝီမာကြီး3ယောက်ကပညာဆက်တွေဖြန့်ဝေထားတာကွာငါကတော့အန်ကျိပြီးကြည်နေသေးတယ်။ငါကိုဟိုရောက်တဲ့အခါသူတို့နှောက်ရှက်ချမှတေးကြတယ်။မင်းစင်ကြီးကားရမှာပေါ့အဘအင်းရစာ။နောက်ဆုံးမတက်နိုင်ရင်လေသူတို့ပညာဆက်တွေကိုအမြင့်ဖြစ်ရမှာပေါ့။ကဲအိတ်ကြဆို
မနေ့ကကျုပ်တို့လိုရာခရီးသွားရအောင်မယ်။ကဲ။ကောင်းရှိ။ငါပြောတဲ့အတိုင်းသတိမလစ်စင်နဲ့နော်။ဟုတ်ဟုတ်ကဲ့ပါဆရာစဘူးအေး။အဘအင်းရစာအစင်းသစ်ဖြစ်ပြီနော်။အလုပ်စတော့မယ်။စတော့မောင်စဘူးအေး။ငါအင်းပညာနဲ့ရပါတယ်ကွာ။သူတို့ရောက်နေတာကညကတညတာတဲခိုခဲ့တဲ့ကျောင်းနှသိုးတောင်ကြီးရွာမှထွက်လာကြပြီးကျောင်းနှသိုးတောင်ကြီးရဲ့အရှိပဲကျောက်လိုင်ကိုကြီးရှေ့ကိုရောက်နေကြတာ။ညကသူတို့တွေတဲခိုခဲ့တဲ့အင်းရှင်အဖိုးကြီးအဖွားကြီးကိုနှုတ်ဆက်စဉ်အင်းရှင်အဖိုးကြီးရဲ့တမီဝန်းနည်းဆုံးပညာတဲ့အမျိုးသမီးကိုမတွေ့ရသူတို့ကိုဆရာတွေဖြစ်မှန်းသိပြီးရှောင်နေတာလည်းဖြစ်နိုင်တယ်ဝန်းနည်းဆုံးတွေကမွေးရပါပညာဆက်တဲ့တွေမွေးဖွားလာစင်မှာဟိုဘက်ဘဝကပညာအထုံပါလင်လည်းဖြစ်စေပညာဆက်ရှင်တဦးကချစ်လို့ဖြစ်စေငယ်စဉ်တည်းကဘူးထက်ဘူးသွင်းလိုက်တာအဲ့ဒီဘူးကအရွယ်ရောက်လာတဲ့အမြဝန်းနည်းမှာကန်တဘုတ်အိမ်ဖွဲ့ပြီးပညာဆက်တွေတစားတစားမြင်မလာတဲ့သဘောတချို့မိမာတွေကလည်းမွေးကလေးကသူတို့စီမှာပညာဘူးပါလာမယ်မသိကြဘူးရက်ထင်းရွာထဲမှာဖြစ်စီပတ်ဝန်းကျင်မှာဖြစ်စီသူတို့စိတ်ဆိုးလွန်းလို့ဒေါသထွက်လို့ပါးစပ်ကနေကျိန်ပြီဆိုရင်အဲ့ဒီတစ်ဖက်လူမှာဝန်းရင်းဆုံးပညာရှင်ပြောတဲ့အတိုင်းဒုက္ခဖြစ်တာပဲနောက်တော့ရက်ရွာကသူတွေကသတိပြုလာပြီးအဲ့ဒီဝန်းရင်းပညာရှင်တွေကိုရှောင်ထင်းကြတော့တယ်တစားတစားနဲ့ဆုံးမလို့လေတိတ်ပြီးရှောင်ကျင်ကြတာပေါ့ကျောင်းနှသိုးတောင်ကြီးကနှဆိုင်ပြီးလူသူလေးပါဘယ်သူမှမတော်လာဝင်သလိုတော်တွေကနေကြာတော်ခွေမွေတွေပင်သွာလာကြစားရဲ့နေရာပါသူတို့တွေရှိတဲ့နေရာကိုဆရာစပူအေးကတောင်ငါလုံးဆရာတော်ကြီးရဲ့ပရေကျိုးနဲ့လေးတောင်စီဘက်ကထားလေ15ပြီပက်လက်ရှိတယ်အဲ့အချိန်မှာပဲဟင်ဟိုဟိုမရုတ်တရက်နေကင်းတောင်တော်ကြီးဆရာစပူအေးအဘအင်းရစာနဲ့ခေါင်းရှိတို့ရှိနေတဲ့နေရာကနေကြောက်တောင်ကြီးကကြောက်ဝဲဝဲအော်တန်ကြီးတွေထပ်ပေါ်လာသလိုတော်ကြီးတစ်ခုလုံးလဲညအမလိုတော်ဟီတန်ကြီးမြည်ဟီလာပြီးတမဟုတ်ချင်းမှောင်မဲသွားပါတော့တယ်ချက်ချင်းဆိုသလိုပဲသူတို့ပဝင်ချင်းတခုလုံးနေကင်းကြောင်တောင်ကနေညအမအသွင်ပြောင်းသွားပြီးအတန်ပလန်တွေစူညံပွက်လောရှိုက်နေတော့တယ်ဆရာလေးစပူအေးကတော့မီးထွန်းထားတဲ့ပွဲတိုင်တွေရှိမြေကွက်လက်မှာပိတ်ဖြူစင်ကြဲဝစ်ပြီးဗစက်ကလည်းမန်တန်တွေတခုပြီးတခုစက်တိုင်ရွတ်နေသလိုလက်ထဲကစကောကြီးတွေထည့်ထားတဲ့အဖြူရအမှုန့်တွေနဲ့လေပွဲတော်တွေနဲ့မီးတိုင်တွေကိုပတ်နေတယ်ဆရာစပူအေးတခါပက်လိုက်တိုင်းအနီးဝန်းကျင်တစ်ခုလုံးမှာအော်မီးတန်ကြီးတွေကတော်ချောက်တယ်လို့ပို့ပြီးမြည်ဟီလာတယ်။ပတ်ဝန်းကျင်တစ်ခုလုံးတော်တန်တောင်တန်ကြားတွေဟိမ့်တန်ဆင်ရိုင်းတွေအော်မီးတန်လို့လို့တောတောင်တွေရဲ့အတန်ပလန်တွေစူညံပွက်လောရှိုက်နေပြီးဝန်းကျင်တစ်ခုလုံးညူလို့လို့အဖြူငွေတွေကလွှမ်းချုံနေတယ်။အဲ့ဒီအငွေတွေကြားတဲ့ကနေဟိုမတင်မှပြန်တန်းလူးလာနေတဲ့အနီးရောင်မီးတန်းကြီးတွေက50-60ကိုမကဘူး။ကြည်ရင်နဲ့ခေါင်းရည်တောင်ထိတ်လန့်ချောက်ချားလာတယ်ဆုံးနေတဲ့အဖရတယ်သူတို့ဝင်မလာရဲဘူးဟိုဟိုမှာအဖကဲတော်လီရောရုတ်တရက်အနီရောင်မီးလုံးကြီးကစီးအပြင်ဘက်ဝန်းရံပတ်နေရကမြေကိုငွေတွေကြာပြုံးကနေဝင်လာတာနဲ့သူ့လက်ထက်ကအင်းတစ်ချက်နဲ့လှမ်းပြလိုက်တယ်ဟာအင်းရစာကြီးတဲ့ကအလေးရောင်တန်းကြီးတစ်ခုကဝင်းကနေထွက်သွားပြီးအနီရောင်မီးလုံးကြီးစီတွားထိတဲ့အခါမီးလုံးကြီးကဖုံးကနေမိတောင်ကြီးဖြစ်သွားပြီးအော်ညီးတန်းကြီးအကွဲစွာပေါ်လာပြီးပြက်ခနဲ့ပြောက်ခွေသွားတယ်။ကဲကဝေမတွေစုံမိတွေလာကြစမ်း။ဟိုဟိုမသူတို့ရှိတဲ့စီးပြင်ဘက်အမောင်နဲ့မြူရိတ်တွေလွှမ်းချုံနေတဲ့အငွေတွေကြာမှာမီးလုံးတွေကဟိုမဒီမှာလူလာဆန်ခဲ့ပြန်ဝဲနေတယ်လို့ကြောက်မဲ့ဖွေရအတံပလန်မျိုးစုံကလည်းဝန်းကျင်တစ်ခုလုံးစူညံနေတယ်။ခေါင်းရှိဘဝတသက်ဒီလိုအဖြစ်မျိုးမကြုံဘူးပါ။အမှန်တော့ဆရာစပူအေးရှာဖွေနေတဲ့ပညာတိုက်ကြီးနဲ့ပတ်သက်တဲ့နန်လောကပုဂ္ဂိုလ်တွေရောတော်ရဲတောင်ထဲမှာနှစ်ပေါင်းများစွာမကြွမလွပဲရှိနေတဲ့တော်လမိုင်းတောင်လမိုင်းတွေကပါအခွင့်ကောင်းယူပြီးထကြွတောင်းကျန်းလာနေကြတာပဲဖြစ်တယ်။ဆရာလေးစပူအေးကတော့သူ့ရွတ်ဆရာရှိတာရွတ်နေတယ်လို့သူ့နားကိုယောက်လာတဲ့အဖြူရအနီရအရိတ်တွေကိုလက်ထဲကဆံမန်းနေတဲ့နေရအနှံ့ကျပြီးဗက်ဆက်ကလည်းမန်တန်ကိုအယုမပြတ်ဘူး။ခေါင်းရှိတတိထားစီးအပြင်မကြုံစေနဲ့။မာစပူအေးရေရွာထဲကကဝေတွေကနည်းနည်းအစွမ်းထက်နေပါလား။အလဲငါကလည်းအေးရစာကွာ။ကဲသွားစမ်းကဝေမာကြီးခေါင်းရှိကလည်းသူ့ကိုဖေးထားတဲ့အင်းချက်တွေနဲ့ဆေးလုံးတွေနဲ့အနားရောက်လာတဲ့ဝိညာဉ်တွေကိုပြစ်ပေါက်တယ်။အဘအင်းရစာကြီးရဲ့အင်းချက်တွေကအစွမ်းထက်ပါပဲ။အလင်းရောင်တွေဖျားထွက်ပြီးထိတဲ့မကောင်းဆိုးဝါးမိစ္ဆာတွေမှန်သမျှအုံကနေပဲ။ဂူတကားတော့ပွင့်သွားပြီးအဘအင်းရစာ။ဒါဆိုငါတို့လိုချင်တဲ့ပရပိုက်ရပြီပေါ့။ဒီရွာကပညာဆက်ကဝေမာတွေအစွမ်းကမသေးလာဘူး။တော်သေးတာပေါ့ကွာ။ကဝေကျွန်းမြန်အင်းအစွမ်းပဲဟိ။မဲမောင်နေတဲ့တောင်တိုးတောင်ကြီးကတဖြည်းဖြည်းလင်းချင်လာနေပြီအဲ့ဒီတော့မှပဝင်းကျင်ကိုချပြီးခေါင်းကြီးထိတ်လန့်တကြဖြစ်သွားရတယ်ဟာဗ
ပါပြလို့လဲဆိုတော့သူတို့လေးပဲလေးတန်းပွဲတွေနဲ့စီချာကာရင်ထားတဲ့ပရေကျိုးကြီးရဲ့အပြင်ဘက်မှာကျောင်းဝက်ဖေရုပ်အင်ကမျိုးစုံနဲ့ဖျုပ်ဖျဲလဲကြဝိညာဉ်မင်းနေတဲ့တောကြောင့်လို့အမွေးစုပ်ပါနေတဲ့တရဝါကြီးပဲဗတ်တက်လို့လို့ဖို့လို့လို့အကောင်နေပြပြမမဲကြီးပဲပုတ်တင်ညို့လို့ကြောမှာစုတော်နဲ့အကောင်နေရုပ်ပြစင်ပြညုံမဲပြီးတေဆုံးနေကြတာပွားစားကျင်းနေတယ်အင်းအဖြစ်တွေ့တော့တော်တော်
ตาตนาพี่บัวปีนี้สักแค่เดือนแล้วบัวเอาเวจีกันเลยทุกข์กันแล้วไปยาอยู่เลยสุดาตัวก็ติดมาไม่ได้เว้ยทุกข์ก็ติดเสียเลยทุกข์ที่มาบอกว่าพาไปพี่บัวเอี้ยนซาจีจุดดูยี่เวเลยยี่เวจักรอามีพี่บัวพี่แกมองจะบุอี้เอเชนชิดงอารมณ์ลุจเนี่ยประไปหุ่นชายอ่ะก้ามิลีเอพ่อเอี้ยนซาจีอากูเว้ยหุ่นจ้าละบัวเจ้าไล่กูจีก้าเอาว่ามาเจนยาวชิบิเม่เอจุ้งกูอันนี้เงี้ยหุ่นมีเลยค่ะ ยี่สิบแต่เตลี่ใจอาเป้เอจุ้งมาจ่อเลยเจ้าเนี่ยเอแค่เจจีตะกุจ่อรออุ้มหลังกางเป่าตั้งกูกูจุ้ยเลยแค่จ้าก้าเป้เอเป้ากันเนี่ยเป้กูเป่าด่าเลยสุดาตัวมันตีจ่าอาเป้มาสบุอีเป้ลุเลยชาวบ้านเอเป้าอี้อาศัยน่าสงสัยแค่เอ็นเจอส่วนเนี่ยเป้เปรย์ไปกูชายมาเป้เชิดนาฬิกาละทุกดวงเดือนไม่รู้เอเป้าใจมีเอจูชีเร่กิสารเนี่ยพี่อาเดจังสั่งลงเงินมาต้องยามาเป้แกเล่าเงินสั่งเลยใจอา สี่ยาลีสบุยก็สี่วันเอเลมาทายมีพยองนั่นจะได้ทุนนี้แล้วตัวตุลเอจีเดกานี่เอ็นจะตะกูเท่าไหร่ไปแล้วแต่พยองนั่นจะได้กูอะไรเอ็นจะบอกมาเจ้าเท่าไหร่เดแล้วตัวตยาทายนี่เต็มจะบ่าวทูจาระก็เอ็นจะบอกกับพยองนั่นทงปีปีจริงขนาดจะมาเวเอ็นจะการนี่เอาวายังอาศัยอย่างชีเร่ยังส่งอันเลี้ยนนั่นจีเรก็พิจารณาไปเจ้ากูจีนายนี่เนี่ยเจ้าแค่เป็นเสวยเจ้าถูกเจ้าชนนี่จ้าวิเวเล็บเป็นนี่ละทูเส้นสามยี่ไรยาระไป อะไรเฉยมาเบ้เอเสียงอ่ะมึงมีหนุ่ยก็เจ้ากูอ่ะแค่ชี้จิตตะกุลอ่ะมีกูมีงูเรือพงแรงตัวเลยสีวายนี่ก็เสียสบุยเอ้าป้าอี้ยาตาจีดูกูละจะยังในเดียวนี่แกนี่แหละไม่มีใจอะไรบุข้าวเสียก็ด้วยจอมเชียวเนี่ยเราเช้าเช้าไปอ่ะแม่เบ้อะไรเฉยพี่ของเรื่องอุ้มเป่าจิตตะกุกันเนี่ยที่แหล่งเช้าเช้าเว้ยแต่จีเนี่ยแต่ว่าจิตตะกังพี่ถอยละละข้าวเสียมีอะไรอะไรไอ้กังจีก็ตะกุลอ่ะอันนี้เอโซนี่เลี้ยงวิปีจันบี ลูกเวนจีลูลูภาษาจีก็เลยแต่ละเล่าชีเรตัวจมพ่อพูดจีรู้กูพี่บีจะอยู่ตัวละกูตัวใหญ่ประมาณสองอาบ้าอี้ยาจีเลทเทก้าเอ็นจ้าก้าอันนี้ยังอาจารย์จีก้าหัวกันเนี่ยพี่ถอยตัวบีอะไรอีกกังจีกูตัวที่เองลูกเวนลูลูกังจีกูตัวที่รอแล้วกูจมบีแลนตัวเลยโดนตัดถอยตัวเลยกังจีก้าเคยเกี่ยงเนี่ยชีดูลาบีภาษาเทก้าเนี่ยมีแต่จีก้าตัวแทนตีลาเลยเสียหายสบุเอเย่เอ็นจ้าเอสวงก้า แต่วันนี้ตลาดเลยไอ้ชาวนี้พี่บอกเนี่ยบีขนาดจ้ามาลูกเวนลูลูไอ้ยูโซ่แต่ละวันจีก้าตัวชีก้าเนี่ยเปลี่ยวตัวเลยไอ้เฉยมาไอ้พี่ยังวิ่งเนี่ยพูดจีตัวแล้วจะลาลาโก้มีอะไรอะไรเอ้ยมีเอ็บยังก้าเป้สู้ลูกเอ้ยว่าพี่กูจะกลับบ้านเลยเอ้ยตาลูกเข้าบ้านเลยพ่อพี่กูเลยที่เปรย์ไปกูไทยเดนเนตุเลทเทียวสีชนิดละจ้ามาลูกก้ากูจะจูบพี่แม่เป็นยังไงเปลี่ยนบ้านมาโก้ ที่เอ็ดเองกูเรียนเอาเจ้าอ่างล้านนายเนี่ยมีเอ็ดปีนี้อาจารย์กูเลยตีตาไปแล้วไปมีเอ็ดเสียดกันยัดเตี้ยเอ็มมาสก้าอย่าเลยปาราบอกว่าเก๋เอ็มประไปกูอยู่ตัวไปแล้วเช่นนาฬิกาเลยไม่ใช่ยาเตี้ยทุกคนไปตาตนาบิวพยายามจะจังสาวเดินย้อนมาต้องบิวบอกเก๋ๆถ้ากูอยู่ไปท่านี่กูเปลี่ยนใจหรอไม่รู้ดีกูลายเต้กันเลยชัวร์เลยก็มาเก่าเนี่ยสองกวีอาจารย์เสพปัญญาชินีกูเลยในนี้ก็ละจีจูว่ากูตัวกันเลยตัวอาจารย์มีมาอ
မျိုးလာပြီးအနောက်အရှက်ပြူရအောင်ကြိုးစားနေတာဒီမှာဆောက်ရှောက်တဲ့အဆောက်ရှောက်တွေကိုမလန်နိုင်ကြလို့သာမေးရတာဆရာစပူအေကကြောက်ကိုထင်းလေးထဲမှာပရက်ဘိုက်ကိုယူပြီးလွယ်အိတ်ထဲထည့်လိုက်စဉ်အဘအင်းရစာကြီးနဲ့ခေါင်းရှည်ကလည်းယန္တနာတွေကိုသာသနာပြုလုပ်ငန်းတွေမှာအသုံးပြုဖို့အဘဖြူကြီးရဲ့ခွင့်ပြုချက်စကားနဲ့အိတ်ထဲထည့်လိုက်တယ်ကဲကဲအဖိုးဖြူရဲ့တာဝန်လဲပြီးပြီပညာပရက်ဘိုက်လဲထိုက်တဲ့လူရဲ့လက်ထဲရောက်သွားပြီဆိုတော့အဘလဲသိမ့်မကြခင်ဟိမောနာတော်တဲ့ဝေးရတော့မယ်လူလေးတို့ကိုနှုတ်ဆက်ခဲ့ပါတယ်ဟုတ်ကဲ့ပါအဖိုးခမဒီပညာနဲ့ဒီနာတွေကိုကျုပ်တို့ကတရဝါတွေကဲသာသနာပြုလုပ်ငန်းတွေမှာသုံးဆက်မှာပါကိုကျုပ်အသုံးပြုပါဘူးလို့ခရီးပေးပါတယ်တာရုတာရုတာရုကွယ်ဆရာစပူအေးနဲ့အဘအင်းရစာကြီးခေါင်းရှိတို့ကတော့နေစင်မှာပဲသူတို့ရှိကနေအဖြူရောင်ဝိစုံနဲ့အဖိုးဖြူကပြက်ခနဲ့ပျောက်ကွယ်သွားတယ်ဟိမောနာတော်ကြီးတဲ့တိတ်တီထူတွေစွမ်းအားတွေနဲ့ကြော့သွားပြီးထင်ပါတယ်ခေါင်းရှိက
သူ့ဆရာစပူအေးကိုကြည့်လိုက်တော့ဆရာစပူအေးရဲ့မျက်နှာကပြောင်းရောင်လေးပြောင်းနေတာကိုအန်အောစပယ်မြင်လိုက်ပါတယ်။ခနိုင်ချင်တဲ့ကပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့စာရေးသူရွှေဖုံးကံရေးသားထားတဲ့ကျွန်တော်တို့တောင်မှဆွမ်းကုန်ဝင်များဆိုတဲ့ဝတ္တတူဇလန်ကောင်းလေးကတော့အတင်ပါတင်ပြပါပြီ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။